မောက်ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့လဲကူမြို့နယ်မှာခရိုင်အဆင့်ခြေကံပညာအထက်တန်းဆင့်အလယ်တန်းဆင့်စွမ်းရည်မြင့်ဘာသာရဲ့မွန်မတ်တင်တန်းဖွင့်လှစ်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလဲကူခရိုင်လဲကူမြို့နယ်တွင်2020 2023ပညာသင်နှင့်အခြေခံပညာအထက်တန်းဆင့်အလယ်တန်းဆင့်ခရိုင်အဆင့်စွမ်းရည်မြင့်ဘာသာရဲ့မွန်မတ်တင်တန်းဖွင့်ပွဲအခမ်းအနားကိုမတ်လ21ရက်နေ့နံနက်9နာရီကအခြေခံပညာအထက်တန်းကျောင်းလဲကူအောင်ဆန်းခန်းမတွင်ကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်လဲကူခရိုင်ပညာရေးမှူးဒေါ်မြတ်မြတ်ထွေးကအဖွဲ့မှစကားပြောကြားပြီးတင်နန်းဆိုင်ရာလမ်းညွှန်နဲ့ပတ်သက်ပြီးစီမံစည်းကမ်းများအားရှင်းလင်းပြောကြားပါရယ်။အဆိုပါတင်နန်းတွင်အထက်တန်းအဆင့်ဆရာဆရာမ219ဦး၊အလယ်တန်းအဆင့်ဆရာဆရာမ481ဦး၊စုစုပေါင်း900ဦးတို့တက်ရောက်လျက်ရှိပြီးတင်နန်းကိုဗဟိုအဆင့်၊တိုင်းအဆင့်အတွင်ဘာသာရပ်အလိုက်နီးပြတင်နန်းအဆင့်ဆရာဆရာမအထက်တန်းအဆင့်10ဦး၊အလယ်တန်းအဆင့်ဆရာဆရာမ18ဦးစစပေါင်း29ဦးတို့ကဘာသာရပ်လိုက်တင်စားပူဇော်ပေးတော်မှာဖြစ်ပြီးတင်နန်းကာလာကိုမတ်လ21ရက်နေ့မှ24ရက်နေ့အထိဖွင့်လှစ်တင်စားပေးတော်မှာဖြစ်ကြောင်းသိရပါဗျ။ဒီသတင်းကိုတော့အေးအေးနဲ့ကပေးပို့ထားတာပဲဖြစ်ပါရဲ့ရှင်။